Hello, ladies and gentlemen, guys and girls. My name is Juan Fagula, again from 72coder.org. ဒီသင်ခန်းသားမှာကျွန်တော်ကနိုးပရောဂျက်တစ်ခုဘယ်လိုတည်ဆောက်မလဲဆိုတာပြန်စမယ်လीနော်နိုးပရောဂျက်တစ်ခုတည်ဆောက်တဲ့အခါကျရင်ကျွန်တော်ကအရင်သင်ခန်းသားမှာတော့အလွယ်တည်ဆောက်ခဲ့ရတယ်နော်ဒီတိုင်းပဲတစ်ခါတည်းဖိုင်လေးတည်ဆောက်ပြီးတော့ရေးဝါခဲ့တာဒါပေမဲ့ပုံမှန်အဖြစ်တော့ကျွန်တော်တို့ကလိုင်ဘရီအများကြီးခေါ်တော့မယ်မော်ဂျူးတွေအများကြီးခေါ်တော့မယ်၎င်းမော်ဂျူးတွေကိုထရက်ကင်လို
shift open PowerShell here mesuro open command prompt here npm install node install npm node package manager npm version 3.10.10 เนาะ แล้วเราจะสับပြီးတော့ npm ဆိုပြီးတော့ inid init လို့တစ်ချက်ရေးချလိုက်မယ်အဲ့ဒါဆိုရင်ဒီမှာလာပြီးတော့ကျွန်တော်ဟို project name တောင်းတယ် project name ကိုကျွန်တော်က test လို့ပဲပေးလိုက်မယ်เนาะ version ကိုကျွန်တော်ကမပေးဘူး description ကိုလည်းပေးရင်လည်းရမပေးရင်လည်းရနော် entry point ကိုကျွန်တော် app.js လို့ပြောလိုက်မယ်ဟုတ်ပြီနော် ပြီးရင် test command ဘာမှမပေးဘူး repository နဲ့ပဲပတ်သက်ပြီးဘာမှမပေးဘူး keyword လည်းဘာမှမပေးဘူး order ကတော့ ยังไปได้มั้ยเป็นจองอันเดอร์คอลไลน์มั้ยไลเซนส์นี่ปัดตัดไปแล้วปัดตัดตาเอาเลยอันถ้าซะจริงๆเราก็ปีไว้เลยนะมาจอเยสโซ่ที่จะเปลี่ยนถั่วไล่มั้ยปีไว้นะเออบาลียะล่ะมั้ยตัวเมสโซ่ที่แพ็คเกจจีซอนไฟล์ยะล่ะมั้ยไอ้แพ็คเกจจีซอนไฟล์ตัวเฉ็ดตัวไปคลิกให้ไปพ่นจีไล่มั้ยเมสโซ่ว่าเราเนี่ยปัดตัดเนี่ยเราโปรเจกต์เนี่ยปัดตัดเนี่ยเฉ็ดละดิพอปะได้ดาไอ้ตุยเลยมั้ยเนาะเนมโนวาชั่นโนดิสคริปชั
ဒီဆောက်ပြီးတော့ဒီလိုစတီဆောက်တင်တာပေါ့ဒါလေးနဲ့စပြီးတော့ဒီဆောက်ပြီးတော့မှကျန်တဲ့ဖိုင်တွေဒီမှာလာရေးပေါ့အဲ့လိုရေးတင်တာနောက်ပိုင်းကျွန်တော်တို့အဲ့လိုလုပ်သွားမှာလीနော်အခုတော့ကျွန်တော်တို့က project ကတိဆောက်ပြီးရပြီဖြစ်နေတယ်မှာလीနော်လို့ဆိုပြီးတော့အဲ့တိဆောက်ပြီးရ project မှာကျွန်တော်ဘယ်လိုအလုပ်လုပ်လဲမေးဆွေးကိုတစ်ချက်ပြရမယ်နှုတ်ကျူတူတွေထဲမှာ ပြန်ပေးရမယ်အန်အိုဒီနိုတူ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 လို့ပဲပြန်ပေးလိုက်ပြီးရင်မှာဗာရှင်းကိုကျွန်တော်တို့တောင်းတယ်ဗာရှင်းလို့ကျွန်တော် 1.0.1.0 ပြောင်းဝင်မယ်နော်ပြီးရင်ကျွန်တော် description ကိုကြတော့ no.gudu.gudu ရဲ့ဘိုင်း wifi ကိုလာ from brighter မြန်မာလို့ပြောလိုက်မယ် brighter မြန်မာလို့ပြောလိုက်မယ်ပြီးရင်ကျွန်တော်တို့က entry point နဲ့ entry point ကျွန်တော်တို့မှာapp.js ရှိပြီးွားရဲ့အဲ့တော့app.js ကိုပဲလမ်းညွှန်မယ် app.js လို့နော်ပြီးရင်ကျွန်တော်က ကိရီပိုဇီတရီမတဲဘူးကီးဝေါ်မှာတော့ကျွန်တော်ကနှုတ်ကျူတူလို့ထားထားမယ်နှုတ်တူတူကျူတူပြီးရင်နောက်ပိုင်းအော်တာမှာကျတော့ကျွန်တော်ဝေါ်ဖာကိုဝေါ်ဖာကိုလာလို့ပြောလိုက်မယ်လိုင်စင်ကိုကျတော့ကျွန်တော်ဘာမှမထည့်ဘူးပြီးရင် yes ဆိုတော့ပြန်ပေးရမယ်အဲ့တော့ဒီမှာ order လေးပြတယ်လို့ ပြီးရင် yes လို့ပြောလိုက်တာနဲ့အလိုလျောက်ကျွန်တော်တို့ package.json file ဖြန့်တီးပေးလိမ့်မယ်အပေါ်မှာတွေ့မလားဟုတ်ပြီနော်အဲ့
And our PackageJSON mama general data actually along bame, not the guy to know what, general install like a PackageJSON file in the manner let you load the project. About general, express go install on me, no more install on me. Obina, and PackageJSON file didn't project who sat in this out and evil. Now, why let you don't want my, the thing I'm a show why I'm a punish or touching down when I buy